မင်္ဂလာပါရှင် ဇန်နဝါရီ 9 ရက်နေ့ ည 9 နာရီ ထိ နောက်ဆုံးရရှိထားတဲ့ သတင်းတွေကို တင်ဆက်ပေးပါရောင်းမယ် ကျမကတော့ဖူးကြီးနွယ်ပါ စကိုင်းတိုင်းရင်းမာဝင်မြို့နယ်မှာ စစ်တပ်နဲ့ KIA ပူးပေါင်း PDF တပ်ဖွဲ့အကြား တိုက်ပွဲပြင်းထန်ပြီး စစ်ကောင်စီ တပ်ဖွဲ့ဝင် အများအပြား သေဆုံးခဲ့ပါတယ် ကင်းပြည်နယ် မြောက်ရီမြို့ တောင်ပိုင်း 4 ကီကော်မှာ တိုက်ပွဲမဖြစ်ပဲ စစ်ကောင်စီ တပ်က လက်နက်ကြီးနဲ့ ပစ်ခတ်ခဲ့ပါတယ် ကယားပြည်နယ် လွိုက်ကော်မြို့ရင်း တိုက်ပွဲပြင်းထန်ခဲ့ရမှာ နှစ်ဖက်ကြာဆုံးမှုရှိခဲ့ပြီး စစ်တပ်ကရဟတ်ရင်ဝဲပြန်ခဲ့တဲ့သတင်းတွေအပါအဝင်အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့ကမ္ဘောဒီးယားဝင်ကြီးချုပ်ဟွန်ဆန်တို့တွေ့ဆုံတဲ့အပေါ်လူသက်ကောင်အချင်းချင်းတွေ့ဆုံမှုလို့ဆိုပြီးဩစတြေးလျရောက်မြန်မာတွေနဲ့ကမ္ဘောဒီးယားတွေဆန္ဒပြခဲ့တဲ့သတင်းတွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။စကိုင်းတိုင်းနေသားကြီးရင်းမာဝင်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်န
thirin pipo la ba de. Ai tai pwe ko myaw yama pitu ka kwe tet pwe PDF, hero tai ga tet pwe, khyai mahamait PDF twe ne nyi naw mahamait tet pwe win ni pu aw tai khai khe da ba. Ajan phat sit kaun si tet twe ga mou ywa yima bin pale twa ka lan de shao ma ta lon in a atong pyu wi tho sit sin la de atwet, thai tai tai pwe phit pwa khe da ba. Khyai pu aw PDF tet pwe win ni ga si ye ya ata si ya yu khe bi.Mine we a bar away, a child of silenet in a piele, cook and pick a carrier at work. Sigan see depot way, a miapia, they song get it a pin. Tigger than I yard to relay, she gave a ray. Dabby, him up in mute, she were gouncing till you got same net to mute that ugole. Sigan see that we got bit that cabby. Luna in it to drag on me shoot dog a barry. Tinita grandma, can I boo on PDF depot, but got Tigger just a moment she will let the abarry. Him up in your name, let she see it in my lay, she barry.Kim bin and Yari Mio Dambashi, Ninja Miro, Lake Goma, Napata Dreja, Titu Picamu Mishibe, Anani Sikansi Daga, Dinit Januila, Quene, Manation Iga Sabi, Molas and Anai, Tilena Girine, Chapang Yazo, Pika Kerelo, Mibin the Nimit Uga, Mizimago Piovare. Lake Gomute, Maton Yakuashi, Jamu Chan, Nigo Pika Kera Pibi, Lenaji Changaze Termine, Pika Kerelo, the Nimiga Piovare.ဘလို့ဖြစ်လဲတော့မသိဘူးလက်နက်ကြီးအလုံး90လောက်ပစ်သွားတယ်ရက်ွက်3ရေကန်နဲ့ဆယ်နာလေးကကြက်ချံကိုပစ်တယ်လို့ပြောပါတယ်တိုက်ပွဲတော့မဟုတ်ဘူးသူဟာသူရမ်းပစ်တာပေါ့လို့သတင်းရင်းမြစ်ကပြောပါတယ်လေးကီကောမြို့တင်မှာပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့ပိုင်းကလည်းစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်စစ်ရှောင်းနေရာကနေလေးကီကောဘက်ကိုပြန်လာနေထိုင်တဲ့အမျိုးသမီးတဦးလက်နက်ကြီးကြီးထိမှန်တေဆုံးခဲ့ပါသေးတယ်လေးကီကောမြို့တင်မှာနေမီကန် KNL ပူးအောင်တပ်တွေနဲ့အာဏာသိမ်းစစ်ကောင်စီတပ်တို့အကြားဒီဇင်ဘာလ15ရက်ကစတင်တိုက်ပွဲဖြစ်ပွားခဲ့ပြီးပြည်သူဥယျာဉ် 16,000 ဝန်းကျင်ဟာစစ်ပေးရှောင်နေကြရပါတယ်။ကင်းနီပြည်နယ်လွိုက်ကော်မြို့ပေါ်မိုင်းလုံးရပ်ကွက်မှာကျန်းဖက်စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ပေါင်းစုတွေအကြားတနင်္ဂနွေနေ့ပတိုက်ပွဲပြင်းထန်တရရှိပြီးနှစ်ဖက်ကြဆုံမှုရှိတယ်လို့ KDF တပ်ဖွဲ့ထံကနေသိရပါတယ်။ဒီနေ့ဇန်နဝါရီလ9ရက်မနက်ခင်း 6:00 ကစတင်ပြန်လည်ပြစ်ခတ်ခဲ့တဲ့တိုက်ပွဲမှာအရသား4ဦးသေဆုံးခဲ့တဲ့အပြင်ဒေသခံပူအောင်တပ်ဖွဲ့တွေဘက်ကလည်းနှစ်ဦးတန်ရာရပြီးတဦးကြဆုံးသွားတယ်လို့သိရပါဗျ။မနက်ကလွိုက်ကော်မြို့ပေါ်ယထာတန်လန်အနီးမှာပြည်သူအမျိုးသား3ဦးအပြစ်ခံရပါဗျ။စစ်သားတွေကအဲ့ဒီယထာတန်လန်အနီးကဆောက်လက်ဆ12ထက်တိုက်မှာကင်းမုံချထားပြီး GDC ကျောင်းဝင်းတစ်လျှောက်မှာနေရာယူထားကြပြီးတော့တိုက်ပွဲကပြင်းထန်တယ်လို့ပြောရမယ်။တိုက်ပေါ်ကနေ60မမနဲ့ကျွန်တော်တို့စီကိုတောက်လျှောက်ပစ်နေတာပါ။သူတို့ဘက်မှာလည်းတေးတဲ့သူတွေရှိတယ်။ကျွန်တော်တို့ဘက်ကလည်းကြဆုံးသူရှိပါတယ်လို့KND Democratic Front KDF ပြန်ကြားတာဝန်ခံကပြောပါတယ်။အဲ့လိုတိုက်ပွဲပြင်းထန်လျက်ရှိတဲ့မိုင်းလုံးရက်ွက်ပေါ်ကိုညနေ၄နာရီခွဲလောက်မှာစစ်ကောင်စီဘက်ကရဟယင်တစင်းမိနစ်20ခန့်ကြာပြန်ဝဲသွားတယ်လို့လည်းသိရပါတယ်။တိုက်ပွဲပြင်းထန်နေတဲ့နေရာမှာလက်ရှိအချိန်ထိပိတ်မိနေတဲ့ပြည်သူတွေကိုခေါ်ထုတ်နေပါတယ်။စစ်ကောင်စီကပြည်သူ့အိုးအိမ်တွေကိုဦးစားပေးတိုက်ခိုက်နေပြီးပြည်သူ့ကာကွယ်ရေးတပ်တွေဘက်ကလည်းအဆုံးထိကာကွယ်နိုင်ဖို့စူးစမ်းလှုပ်ဆောင်လျက်ရှိပါတယ်လို့ KND Democratic Front KDF ကထုတ်ပြန်ထားပါတယ်။ဒီနေ့မျိုးပေါ်တိုက်ပွဲအတွင်းကင်းနီပြည်နယ်ကတော်လှန်ရေးတပ်ဖွဲ့တွေဖြစ်တဲ့ကင်းနီမျိုးသားများကာကွယ်ရေးတပ်မတော် KNDF ကင်းနီဒီမိုကရက်တစ်ဖရန့် KDF ဂျန်စီ21 KA နဲ့ဒီမော့ဆို PDF စတဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်တယ်လို့လည်းသိရပါဗျ။တိုက်ပွဲတွေကနေ့စဉ်ဆိုသလိုပြင်းထန်နေတော့အခြားထွေထွေထုထုတော့မပြောလိုပါဘူး။ကင်းနီပြည်နယ်ဘက်ကတော်လှန်ရေးတပ်ဖွဲ့တွေစီကိုလက်နက်ခဲယံတော့ထောက်ပံ့ပေးစီလိုပါတယ်လို့Kini Democratic Front KDF ပြန်ကြားရေးတာဝန်ခံကသတင်းစကားပါပါတယ်။ဒီနေ့မနက်ပိုင်းမှာလဲလွိုက်ကော်မြို့နယ်မိုင်းလုံးရက်ကွက်အတွင်းကနေတလုံးပေါ်ကိုစစ်ကောင်စီတပ်ဘက်ကပစ်ခတ်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲရမှာအသက်30အရွယ်အမျိုးသားတဦးသေဆုံးပြီး
Midazu le ule tigaita yage lutiavare. Gamaria winjijo honsanga, another insecons are male lingo. Dine genuila quaneema, lia twisongavare. Elo twisong mugo. Luta gang changing twisong mulu sovi. Australia yong yamarine, Gamoria soup balmi. Australia shim yamatayo, Gamoria tayone. Australia lutto shirima, sentin sanap yage jabare. Mizzima TV and Asonia Trinigo didn't set bigger about. Some of the sugar jar, a bread that the Alongo Jesu to wait in Shivarishi.